Okay အားလုံးပဲနော်အခုထပ်ပြီးပြသွားပြီးမှာကတော့ acid sound ကအစုံလိုက်ကို1000ဘတ်တန်ဖြစ်ပါတယ်ခင်ဗျာနော်နားကြမလို့လဲပါအောင်နော်အခုပြသွားပြီးမှာကကြတော့အစုံလိုက်ကို1000ဘတ်တန်ဖြစ်တယ်ငွေကြိုလွှဲပြီးမှမယ်ဆိုရင်တော့ပုခါအပြည့်ဖြစ်ပါတယ်နော်ပစ္စည်းရငွေရှင်းမှလည်းဆိုရင်ပုခါ100ဘတ်ထပ်ပြီးရတယ်1100ဘတ်ကြမယ်ပစ္စည်းရငွေရှင်းမှရင်တော့ပုခါ100ဘတ်ကိုငွေကြိုလွှဲပြီးရတယ်ပစ္စည်းဖို့1000ဘတ်ကိုပစ္စည်းရောက်မှပတ်စံရှင်းရပါတယ်ခင်ဗျာနော်ဈေးနှုန်းဈေးရလဲရှူရှူတတာလေးနဲ့အတန်လဲကောင်းရမယ်ကြာချီလဲခံရမယ်ရှယ်မိုက်ရမယ်ဆိုရင်ညီကိုလေးအတွက်ဖြစ်ပါတယ်နော်โอเคအစုံလိုက်ကိုအကူပြသွားပြီးပါမယ်နော်အစုံလိုက်ဆိုရင်ဖာနှစ်ဖာပါမယ်ဆက်သီးတဲ့တစ်ဖာမိုက်သီးတဲ့တစ်ဖာပါမယ်ဆက်ဖာထဲမှာဘာကြီးပါလဲမိုက်ဖာထဲမှာဘာကြီးပါလဲပြသွားပြီးမယ်အစုံလိုက်ကိုမှ1000ဘတ်တန်ဖြစ်ပါတယ်ခင်ဗျာပထမအဆုံးဒါသူ့ရဲ့ဆက်လီဖြစ်ပါတယ်နော်ဒီကောင်ကျတော့ acid sound ကလေးဖြစ်ပါတယ်နော်အရန်ကိုမိုက်မယ်နော်ညီကိုလေးနော်အရန်ကိုမိုက်မယ်ရှယ်ပဲနော်သူ့ရဲ့ဆက်ဖာထဲမှာဆိုရင်နော်လိုက်ကျိုးနှစ်ချောင်းအာသွင်းကျိုးတစ်ချောင်းပါမယ်ခင်ဗျာနော်လိုက်ကျိုးနှစ်ချောင်းအာသွင်းကျိုးတစ်ချောင်းပါမယ်ဒီကောင်ကဆက်သေးပေမဲ့လည်းဘယ်ဖုံးမဆိုလိုက်လွှင့်လို့ရတယ်ဒါပေမဲ့သူကကျတော့နှစ်ချက်အပေါက်ပါတယ်ဖုံးတစ်ပါးတွေအတွက်ပဲလိုက်ကျိုးကပါမှာဖြစ်ပါတယ်နော်လိုက်ကျိုးနှစ်ချောင်းအာသွင်းကျိုးတစ်ချောင်းပါမယ်သူ့ရဲ့ဆက်ဖာထဲမှာဆိုရင်အစုံလိုက်ဖြစ်တဲ့အတွက်နောက်ထပ်မိုက်ဖာတစ်ပါးထပ်ပါမယ်နော်ဒီမိုက်ကကျတော့အရန်ကိုမိုက်ဖြစ်ပါတယ်နော်ဒီမိုက်ဖာထဲမှာဆိုရင်နော်လီကာပါမယ်နော်လုံးဝကိုစတူဒီယိုဒဇင်စာအစုံလိုက်ဖြစ်တဲ့အတွက်လီကာပါမယ်ပြီးသွားပြီဆိုရင်ရိုးနှစ်ချက်ပါမယ်เนาะပြီးသွားပြီဆိုရင်မိုက်ပါမယ်เนาะမိုက်ဆိုရင်လုံးဝကိုရှယ်မိုက်မယ်เนาะပြန်ရှယ်ရမယ်လုံးဝကိုရှယ်မိုက်မှာဖြစ်ပါတယ်เนาะမိုက်လည်းရှယ်အကောင်းစားပါမှာဖြစ်တယ်ပြီးသွားပြီဆိုရင်မိုက်အစွတ်ပါမယ်เนาะမိုက်အစွတ်ပါမယ်ပြီးသွားပြီဆိုရင်မိုက်ခွန်းပါမယ်ခင်ဗျာเนาะပြီးသွားပြီဆိုရင်တော့မိုက်ကျိုးပါမယ်เนาะသူရဲ့မိုက်ကျိုးကဒါမျိုးကောင်းလေးနဲ့လာပါတယ်เนาะဒါမျိုးကောင်းပြူလေးနဲ့လာမယ်မိုက်ကျိုးပါမယ်ပြီးသွားပြီဆိုရင်ကွန်ပျူတာတွေ PC တွေနဲ့တွဲသုံးတဲ့ USB အတန်ကတ်တစ်ခုပါမယ်ကိုမကွန်ပျူတာ PC တွေရှိတယ်ဆိုရင်စောင်းကနဲ့တွဲပြီးသုံးလို့ရတယ်မရှိရင်တော့သုံးစရာမလိုတင်ထားအောင်ရတယ်ခင်ဗျာ Okay ပြီးသွားပြီဆိုရင်သူကကြတော့ဒီဆက်အသေးလေးတွေမှာကြတော့เนาะသူကကြမိုက်ခွက်နှစ်ခုပါတယ်เนาะဒီလိုမျိုးယူဖင်ရှွန်မိုက်ပေါ့เนาะဒါနဲ့မိုက်ဒီအတွက်ကကြတော့ဒီမျိုးမိုက်အရှွန်အတွက်ကမိုက်ခွက်တစ်ခွက်ထပ်ပါမယ်เนาะ Okay ပြီးသွားပြီဆိုရင်เนาะတောက်ကလစ်ပါမယ်เนาะဒီမျိုးတောက်တွေပါတက်ဖို့အတွက်တောက်ကလစ်ပါမယ်ပြီးသွားပြီဆိုရင်အစုံလိုက်ဖြစ်တဲ့အတွက်သူလည်းမိုက်တောက်ပါမယ်เนาะဒီအမဲရောင်ကြီးကမိုက်တောက်ဖြစ်ပါတယ်เนาะဒီလိုမျိုးကွေးလို့ဆန်းလို့ရတယ်မိုက်တောက်ဖြစ်တယ်ဒါမဲ့သူကကြတော့ဆက်အသေးဖြစ်တဲ့အတွက်မိုက်တောက်မှာတော့မီးမပါပါဘူးเนาะအခုပြသွားပြီးတာကကြတော့အစုံလိုက်ကိုမှ1000ဘတ်တန်ဖြစ်ပါတယ်ခင်ဗျာเนาะအစုံလိုက်ကို1000ဘတ်တန် acid sound ကလေးဖြစ်ပါတယ်ခင်ဗျာအရန်ကိုမိုက်မယ်ဒီ sound ကလေးဆိုရင်အဆူတော်တန်ဖြောက်လို့ရတယ်ခရီးတန်လူကြီးတန်နဲ့ကီးချိန်ချင်းနဲ့သူတွေအကုန်ရမယ်เนาะမိုက်ပေါက်3ပေါက်ပါမယ်နဲ့ချက်ပေါက်3ပေါက်ပါမယ်တပလိတ်ဒီမှာဖုံး3လုံးထိလိုက်လွှင့်လို့ရတယ်အရန်ကိုမိုက်เนาะအဆူတော်တန်ဖြောက်လို့ရတဲ့ sound ကအသေးလေးဖြစ်ပါတယ်เนาะ acid sound ကအစုံလိုက်1000ဘတ်တန်လေးဖြစ်တယ်နော်လူကြီးတဲ့ညီကုန်းလေးတွေအကိုရဲ့ဒီ TikTok profile အောက်မှာ Facebook link ချပေးထားတယ် Facebook Messenger မှာလာပြီးတော့ပဲဖြစ်ဖြစ်အကိုရဲ့ဒီ live လွှင့်နေတဲ့ဒီ TikTok chat box မှာပဲဖြစ်ဖြစ်နံပါတ်လေးစာဖုန်းနံပါတ်ပေးမှောက်ရတယ်ထိုင်းနိုင်ငံနေအနက်ပို့ပေးတယ်ပစ္စည်းရောက်ငွေချင်းတွေရတယ်ငွေကျူလွှဲလို့လည်းရတယ်ပစ္စည်းရောက်ငွေချင်းမှာလည်းဆိုရင်တော့ပုခတ်100ဘတ်ကိုငွေကျူလွှဲပေးရပါတယ်ခင်ဗျာအရန်မိုက်မယ်နော်ညီကိုလေးနော်လူချင်းတဲ့သူလေးတွေနော် live မှာအားပေးလို့ရပါတယ်နော် like share အသေးလေးကူညီပေးကြပါအောင်ခင်ဗျာညီကိုလေးတွေအဆိုဝါဒနာချင်းလေးတွေနော်အားလုံးပဲခင်ဗျာ